ရည်ခဲ့မှုပါတယ်။ဘာလဲဆိုတော့မြန်မာ online ဟုစုဟာ2010နဲ့2015ကိုသူတို့ရဲ့တစိတ်တစ်ပိုင်းเนาะတိန့်စိန်ရဲ့ဒီမိုကရေစီအဖွဲ့တွေရဲ့တစိတ်တစ်ပိုင်းသူတို့အုပ်ချုပ်မယ်။2015နဲ့2020ကိုဒေါ်ဆန်းစုကြည်ကိုယာယီအခြေအနေစောင့်ကြည့်ပြီးတော့ပေးပြီးအုပ်ချုပ်ကြည့်မယ်။ဒီကြားကာလထဲမှာဆန်ရှင်တွေရော့ကျသွားအောင်နဲ့စစ်တပ်ရဲ့အာဏာစစ်တပ်ရဲ့အင်အားကိုခိုင်မာအောင်စနစ်တကျတည်ဆောက်မယ်။အလုံးစုံမင်္ဂလာပါခင်ဗျာ။ကျွန်တော်ရေတူရှင်နေမှာကြိုဆိုလိုက်ပါတယ်။ကျွန်တော်ရရှင်နေဟာဆိုရင်မျိုးစုံမျိုးတလုံးနဲ့ပတ်သက်တဲ့အတိုင်းတစ်တိုင်းကောင်းတွေကိုတန်ဆက်ပေးနေတာပါ။ကျွန်တော်ရရှင်နေလေးကိုလည်းစကွန်လေးပေးပြီးလိုက်ပေးနေပြာပင်နာမျိုးတွေဟောင်းနေပါဘာ။နေတဲ့ဘတ်တောင်းဆက်ရှင်ပါခင်ဗျာ။2015နဲ့20ကြားကိုအဲ15နဲ့20ကြားမှာတော့မှရသလောက်အပြတ်မောင်းအနောက်ရှက်တွေလုပ်ပြီးတော့ဒီမိုကရေစီအစိုးရကိုပြုတ်ကျအောင်သူတို့စူးစမ်းမယ်။အကယ်၍ပြုတ်ကျတာအောင်စူးစမ်းခဲ့လို့မရောက်ခဲ့ဘူး။2020မှာဒီမိုကရေစီအစိုးရပဲဆက်ပြီးရွေးကောက်တင်မြောက်ခံရမယ်ဆိုရင်အာဏာပြန်သိမ်းမယ်ဒီတည်းက2008ဖွဲ့စည်းပုံမှာပါပြီးသားပြဋ္ဌာန်းလိုက်တဲ့တချို့ချက်လက်တွေက2021အာဏာသိမ်းဖို့မှာအသုံးချဖို့ဆိုတဲ့ရည်ရချက်ရှိတယ်ဆိုတော့ကျွန်တော်တို့2012လောက်ကလေးကကျွန်တော်တို့ကြားသိခဲ့ရပြီဖြစ်ပါတယ်အခုတော့ကျွန်တော်တို့ကြားသိခဲ့ရတဲ့အစီအစဉ်တိုင်းဖက်စစ်အကြမ်းဖက်စစ်တပ်ဟာစနီတကြရေတူရေရှည်နှစ်တူနှစ်ရှည်စီမံကိန်းနေနဲ့သူတို့ရဲ့ Passive Institution ကိုခိုင်မာကြီးကြအောင်သူတို့ကအဆင့်ကဆင့်လိုက်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒါပေမဲ့အခုတော့သူတို့စီစဉ်ဆောင်ရွက်ခဲ့တဲ့အစီအစဉ်တွေဟာလုံးဝဖျို့ဖျဲကြဆုံးပျက်စီးနေပြီးတော့သူတို့တက်ကစစ်အရာရှိဆိုတဲ့တယင်းမှု level ဗျော်မှု level ကောင်တွေကအစသူ့အထက်မင်းအောင်လိုင်ကိုပြက်ပြက်တသားပြန်လဲဝေဖန်လာကြပြီဖြစ်တယ်ဘလို့ဝေဖန်တယ်လဲဆိုတော့မင်းအွန်လိုင်းကောက်ခွေဦးစီးချုပ်ဒီကောင်စစ်တိုက်တက်တဲ့ကောင်မဟုတ်ဘူးဒီကောင်လှုပ်တက်တာကြက်တိုက်တက်တာတခုပဲလို့သူတို့သတ်မှတ်လာပဲဖြစ်တယ်သူတို့အောက်ခြေတသားတွေကိုကြက်ဖတွေတသားကြက်တသားသဘောထားပြီးကြက်တလောက်တိတိုက်ချင်းအပေါ်ကကြက်တိုက်ပွဲတသားသဘောထားပြီးတောက်စားပျော်ပါနေကြတယ်အခုမန္တလေးလိုမင်းမျိုးတို့လိုမြို့ကြီးတွေကြခါနီးကြတော့မှဖက်စစ်အတိုင်းဝန်းဟာဂမူယူတိုကဘာမီလောင်သားကောင်ခြာနေတဲ့ပုံစံနဲ့ပိုင်ဆံမှုတွေဟိုရွှေရွှေရွှေပြီးထွက်ပြေးဖို့ပြင်ဆင်နေကြတယ်စသဖြင့်သူတို့တွေပြောဆိုလာကြပြီဖြစ်ပါတယ်။အဲဒါကြောင့်ကျွန်တော်ကဖန်စီရမိတဲ့ icon တစ်ခုကိုပမာပြုတ်ပြီးတော့ဖက်စစ်တက်ကလူတွေမင်းတို့ထမ်းဆောင်နေရတာဟာပြည်သူတရားလုံးကိုကောက်ွဲဆောက်ရှောက်တဲ့တပ်မတော်ရဲ့စစ်မှုထမ်းတာဝန်ကိုထမ်းဆောင်နေရတာမဟုတ်ဘူး။ဟောဒီမှာစစ်အာဏာယူမင်းအွန်လိုင်းနော်ဆက်သွယ်ရေးဆက်မှာသူ့နာမည်ကိုတတ်ထားတဲ့မင်းအွန်လိုင်းရဲ့ကပိုက်ဆောင်တက်ဖက်စစ်အကြမ်းဖက်စနစ်ကိုကျင့်သုံးမဲ့စစ်တပ်ရဲ့အတုံးချခံကြက်တာတာတိုက်ကြက်တာတာဘဝတွေကိုရောက်နေကြတယ်ဆိုတာသိစေခြင်းလို့သုံးသပ်တင်ပြတာဖြစ်တယ်အဲ့တော့စစ်တိုက်နေတာမဟုတ်ပဲကြက်တိုက်တယ်လို့တိုက်ခိုင်းနေတဲ့အောက်မှာကြက်တည်နေရတဲ့စစ်သားတွေနိုင်ငံသားတွေအများဆုံးယုံထွက်ပြီးတော့ဖက်စစ်ကပိုက်ဆောင်စစ်တပ်ကြီးကိုလုံးစုံပြုပြင်ပြောင်းလဲနိုင်တဲ့အနေအထားတွေရောက်အောင်လက်နက်ချအလံဖြူထောင်ဖို့ကျွန်တော်အခုဒီနေ့ကနေနောက်ဆုံးချိန်တိုက်တွန်းလိုက်ပါတယ်